ညမအောင်ကြည့်ပါဦးတတိယမြောက်တော်မြန်မာကျိုးချင်းဖြစ်ပါတယ်ပေါ့နော်UK မှာအဲ့တော့ကန်ကောင်းစွာနဲ့ပဲတတိမှာစပယ်မြန်မာတက်လက်ရှိတယ်အဲ့တော့တွားချလိုက်မှာပေါ့နော်အော်မြန်မာမြန်မာညမချွတ်လိုက်ပြီဆိုဘာမှမမြင်ရတော့ဘူးပေါ့နော်အဲ့တော့တတိမှာလက်ရှိစပယ်ကနှစ်ခုရှိရယ်ဒါကအိုးမိုင်ဂါအဟောင်းပါပေါ့နော်အဟောင်းတောဆန်လာလို့ဒီမြန်မာကအော်ဒီမြန်မာကကြတော့တတိဝိနေကြမြန်မာပေါ့နော် ဒီနေ့မျက်စိတွားပြမယ်ပြီးတော့ပြီဆိုရင်မျက်မှန်အသက်တွေဝယ်ဖို့ရှိတယ်တတိနေတဲ့မြို့လေးကိုလည်းလိုက်ပြပေးမယ်အဲ့တော့ဘာမှမလုပ်ခင်မှာကျွန်တော်နေ့လယ်စာရင်ချက်လိုက်ပါမယ်နော်ဟုတ်ကြပါတယ်အဲ့တော့တတိကဘာပဲလုပ်လို့ background ဒီနေ့ရောဒီဒါပေါ်ပါပါဒါပါစတာချက်တာပါအဲ့တော့ဟာတာတခုပြောပြမယ်ပေါ့နော်အခုပဲဒီတိုမေတိုဖေ့စ်ကိုပေါ့နော်နောက်ကနေအကြီးကျယ်ဖောက်တယ်လားဖောက်တဲ့ဟာနေအကြီးကျယ်ဖောက်နေအဲ့ဒါအရှိမဆွဲဖို့နဲ့ပါလာလို့မတွေ့ဘူးအာမိုက်ဂေါဒ်ဗီဒီယိုရိုက်နေပေါ့နော်ဇန်ဝင်တော့အကြီးကျယ်ဖောက်ပြတယ်တကယ်နဲ့အရှိမဆွဲဖို့နဲ့ဟာပါတယ်မတိပဲနဲ့နောက်မှာပေါ့နော်ဖောက်တဲ့ဟာနေ
10ပဲကြတယ်ပေါ့နော်ဟောတကယ်တမ်းသူရဲ့ recipes ကဒါမျိုးပါ sauce ကအစိမ်းအောင်ပေါ့နော်တို့ရညာလည်းတတိက tomato sauce ကိုကြိုက်လို့ tomato sauce ကိုကြောင်းလိုက်တယ်ပေါ့နော်အဲ့တော့ final result လေးပြပါမယ်ဒီတော့ဒါက recipesဒါက final result อู้ yummy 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 ဒီထက်တော့ပိုလာနေတယ်နော်အဲတတိယအရင်တော့က vegetarian စားတဲ့တငယ်ချင်းတွေနဲ့ပဲနေတော့အသားဟင်းမစားဘဲနဲ့လည်းနေနိုင်ပါတယ်ဒီတော့တတိယအခုရောက်နေတဲ့နေရာကဒီ Southend ရဲ့ High Street ပေါ့နော်အဲ့တော့ဒီ land ကတတိယနေတဲ့မြို့မှာဆိုရင်တအားနာမည်ကြီးပါတယ်ပေါ့နော်အဲ့တော့ဒီနေ့ကတော့နေမထွက်ဘူးပေါ့နော်တတိယမြန်မာနိုင်ငံကတငယ်ချင်းတယောက်နဲ့စကားပြောတဲ့ခါမှာပေါ့နော်သူကဘာပြောလဲဆိုရင်မြန်မာနိုင်ငံမှာဆိုရင်မီးလာရင်ပြောစရာကြီးပေါ့နော်ဒီမှာဆိုရင်နေထွက်လာရင်ပြောစရာကြီးပါပေါ့နော်ဒီဒီလာတဲ့မျက်မှန်ပြင်တဲ့ဆိုင်အောင်လည်းရောက်ပါပြီ။အဲ့တော့တစ်ချက်ပြင်လိုက်ပါဦးမယ်။ Okay, the other guy အခုမျက်မှန်ဆန်းပါတော့မယ်။ Yeah? Yes. Is it okay? Yeah. Yeah. Thank you. ဒီဒီမျက်မှန်ယူနေတော်တော်လေးကြာနေလား။ဘာယူလို့ယူရမလဲမသိဖြစ်နေ။ဒါလေးမစိုးထင်နော်။မျက်မှန်ကဒီတစ်ခုယူဖို့များတယ်ပေါ့နော်။ Sorry I'm talking to myself. Okay, ဒီတော့ဒီဒီမျက်မှန်က3လက်ဝယ်လိုက်တယ်ပေါ့နော်။အဲ့တော့3လက်ကနေကမျက်မှန်3လက်ပေါ်တော့ပြင်ဒီဟာတလက်ပြီးတော့ပြီးဆိုရင်ဒီဒီရဲ့မျက်မှန်အဟောင်းပေါ့နော်ကြိုးထားတဲ့ဟာတလက်ပေါ့နော်အဲ့တော့သုံးလက်ကိုပေါင်းရလောက်သွားကြပါတယ်ပေါ့နော်အဲ့တော့မျက်မှန်ကိုပို့မှကျူးဆိုင်ရမယ်ပေါ့နော် Okay thank you very much thank you ဒီတော့ဒါ New Year Day ဆိုရင်ဒီမှာကလေးကစားစရာကွင်းရှိရပေါ့နော်ပြင်ပြင်လည်းကန်းချိန်မာရောဒီလန်တလျှောက်လုံးကလူတွေပြည့်နေပါမယ်ပေါ့နော်Okay ဒီတော့ဒီလိုအခု coffee တော်တော်ရအောင်ပေါ့နော်ဒီမြို့မှာလေတကယ်တမ်းလေလုံခြုံမှုမရှိဘူး safe မဖြစ်ဘူးဒီဒီပထမဦးဆုံးပြောင်းလာတဲ့နေရာဆိုရင်အဲ့လိုမျိုးလူတယောက်ကိုအုပ်စုလိုက်လူတောင်မြင်လိုက်ရတယ်ပေါ့နော်ပြီးရင်တတိယအိမ်ဘေးနာလေးတဝိုက်ဆိုရင်ကွာဝီတောက်တဲ့သူတွေကြီးပဲပေါ့နော်ဝီတောက်တယ်ပြီးရင်စေတမားတွေအရန်များတယ်အချက်တမားတွေအရန်များပါတယ်ပေါ့နော်တကယ်ကိုလုံခြုံမှုမရှိပါဘူးပေါ့နော်အခုကင်မရာကင်ပြီးမှဗီဒီယိုရိုက်တာတော့မှခက်လန့်လန့်ပဲပေါ့နော်ကိုယ့်ရဲ့ကင်မရာကိုဘယ်သူလာလူမလဲဆိုမှအမြဲတမ်းဟိုဂျူးဆိုင်နေရတယ်ပေါ့နော် Okay တတိယ coffee နဲ့ karaoke ရောက်ပါပြီပေါ့နော်အဲ့တော့ဒီ coffee နဲ့ karaoke ကိုတောက်ပြီးတော့ပြီဆိုရင်တတိယအိမ်ကိုပြန်ပြီးမှဒီဗီဒီယိုကို edit လုပ်အောင်မှာဖြစ်ပါတယ်ဒါတော့ဒီရဲ့ vlog ကိုဒီမှာပဲအဆုံးတက်လိုက်ပါတော့မယ်ကဲ၍ Southend On Sea ကိုလာလည်မယ်ဆိုရင်ဒီဒီကို comment မှာရေးပါပေါ့နော်ဒီဒီလာတွေ့ပါမယ်ပေါ့နော်လာလည်တဲ့သူတွေကိုလာလည်မယ်ဆိုပြောနော်လာတွေ့ပြီမယ်ဒီဒီ Okay အဲ့တော့အားလုံးပဲ bye bye see you in this video